ခင်ဗျာလို့ခြေဦးစွာနှုတ်ခွန်းဆက်ချင်ပါတယ်။ကျမတို့အားလုံးဒီလေဖျားသခင်ရဲ့ကျေးဇူးတော်ကြောင့်သာမေတ္တာတက်ကိုပြန်လည်ဝင်ရောက်ရတဲ့အခွင့်ရရှိခြင်းဖြစ်ပါတယ်လို့ကျမတို့နှုတ်ပတ်တော်အတွက်ခြေဦးစွာစကတ်ကြပါစို့။ကျေးဇူးမေတ္တာတော်ရှင်ဖာကိုရောဖျားရဲ့ကျေးဇူးတော်ကြီးမြတ်လာပါ၏။ကျေးဇူးတော်တသက်ကြောင့်သာသာသမီရောက်စီတိုင်းသည်လည်းမေတ္တာတက်မှာခွာပြီးနဲ့ပြန်လည်နှိုးထားရတဲ့ခွင့်ကိုရောရှင်ပေးတဲ့အတွက်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်။အဖပြအခုအချိန်မှလည်းနှုတ်ပတ်တော်မြတ်များကိုခံယူကြရမှာဖြစ်တယ်။နှုတ်ပတ်တော်ဝေငှမဲ့သမီးပေါ်မှာတော်၎င်းခံယူကြမဲ့သာသမီရောက်စီရန်ရဲ့အသက်တာပေါ်မှာတော်၎င်းကိုရောဖျားကောင်းကြီးများချပေးတော်မူပါ။ကြားနာရမယ့်နှုတ်ပတ်တော်နဲ့ညီနာခံလိုက်လျှောက်နိုင်သောအသက်တာသည်ဒီဖြစ်စေတော်မူပါမည်အကြောင်းယေရှုတော်ပေါင်းကိုချီးမွမ်း၍ကိုရောလက်ထက်ဆက်ကမ်း၍အစပြုပါရဖတ်မြတ်စွာသောဖျားသခင်အာမင်ဒီနေ့ကျမရွေးချယ်ထားတဲ့ခေါင်းစဉ်ကတော့ဖြောင့်မတ်ခြင်းလန်တို့လျှောက်လန်းကြလို့ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဒီနေ့ဟာဆိုရင်ကျမတို့ရဲ့ဘိုးဘေးဖြစ်တဲ့ဦးနှောဟာနှစ်ချင်းခံယူတာ203နှစ်ပြည့်မြောက်တဲ့အချိန်ခါပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီဖြောင့်မတ်ခြင်းလန်တို့လျှောက်လန်းကြလို့ဆိုတဲ့အကြောင်းအရာနဲ့ဝေငှချင်ပါတယ်အခြေပြုကျမ်းကတော့အမုတ်အနာဂတိကျမ်းအခန်းကြီး9အငယ်24ပဲဖြစ်ပါတယ်နှုတ်ပတ်တော်မြတ်ကိုဖတ်ချင်ပါတယ်တရားသဖြင့်စီရင်ခြင်းကိုရေကဲ့သို့၎င်းဖြောင့်မတ်ခြင်းကိုမပြတ်စီသောမြေရေကဲ့သို့၎င်းစီးစေကြလောဒီခေတ်ကာလကြီးဟာဆိုရင်အလွန်ပဲကျေးရင်ဆိုးရုပ်တဲ့ကာလကြီးဖြစ်နေပါတယ်ဒီလိုအချိန်ကာလမျိုးမှာကျမတို့လောကီသားတွေအတွက်ဖြောင့်မတ်ခြင်းတရားနဲ့ကယ်တင်ခြင်းသတင်းကောင်းတွေကအလွန်ပဲလိုအပ်နေတဲ့အချိန်ဖြစ်ပါတယ်ကျမတို့ယုံကြည်ကိုးကွယ်တဲ့ထာဝရဘုရားသခင်ကဖြောင့်မတ်ခြင်းတရားကိုအလွန်ပဲနှစ်သက်ပါတယ်ဖြောင့်မတ်ခြင်းတရားကိုယူမဆိုင်ဘူးတံဖိုးမထားတဲ့အခုလိုခေတ်ကာလကြီးမှာဒီဖြောင့်မတ်ခြင်းအကြောင်းကိုကျမတို့ပြောရတာကလည်းမလွယ်ကူလှပါဘူး။ဘာဖြစ်လို့လဲဆိုတော့ကဘာအနက်ကျမတို့နိုင်ငံအပါဝင်ကဘာအနက်မှာတစိုးစားတာတွေတကြွတနိုင်ငံသားတွေကိုညှင်းဆဲတဲ့အကျင့်စရိုက်တွေကိုကျင့်သုံးနေကြတဲ့အတွက်ဖြစ်ပါတယ်။ဒါကြောင့်မလို့ဖြောင့်မတ်ခြင်းဆိုတာကဘာလဲဖြောင့်မတ်ခြင်းဆိုတာကယောသားဖြောင့်မတ်တဲ့အသက်တာကိုတည်ဆောက်ခြင်းနောက်ဥပဒေနဲ့အညီအသက်ရှင်ခြင်းပဲဖြစ်ပါတယ်ယောသားဖြောင့်မတ်ခြင်းဆိုတဲ့အရာကသာသနာလူပေါင်းအဖွဲ့အစည်းတရက်လုံးငြိမ်းချမ်းစွာသူရှင်တွင်နေထိုင်နိုင်ရည်အတွက်အထောက်ပံ့ပေးတဲ့အကြောင်းအရင်းတစ်ခုလည်းဖြစ်ပါတယ်။ဒါကြောင့်ယောသားဖြောင့်မတ်ခြင်းကနေကယ်တင်ခြင်းတရားကိုတည်ဆောက်ပြီးမှကျမတို့ရှောက်လှမ်းကြရမှာဖြစ်ပါတယ်။ Prophet Amok ကဒီစီ800စုအတွင်းမြောက်ပိုင်းဣသရေလမင်းနဲ့တောင်ပိုင်းယူဒမင်းပေါ်ထွန်းတဲ့အချိန်မှာလူမှုတရားညှတာခြင်းတရားကိုဟောပြောခဲ့တဲ့သူဖြစ်ပါတယ်။အဲ့ဒီအချိန်ကာလမှာဆိုရင်အထက်တန်းလွှာလူရန်စားတွေကစီးစိမ်ဥစ္စာအားဖြင့်အာဏာအားဖြင့်ပိုပြီးမှကြီးထွားလာခဲ့ရဲ့မရှိဆင်းရဲသားတွေအပေါ်မှာခေါင်းပုံဖြတ်နေတဲ့အချိန်ကာလပဲဖြစ်ပါတယ်။ဒီလိုအထက်တန်းလွှာတွေကအကျင့်ပြက်ပြီးမှကိုကျင့်တရားဖောက်ပြန်ကြတယ်ဖျားတရားမဲ့တဲ့သူတွေလောဘလွန်ကျူးကြတဲ့သူတွေမြင့်မဲ့စရိုက်နဲ့အဓမ္မကျင့်တဲ့သူတွေဖြစ်နေကြပေမဲ့သူတို့ဟာဆိုရင်ဖျားတရားကိုတကယ်ပဲကိုင်းဆိုင်နေဆိုတဲ့အကြောင်းကိုသူတို့ကပြချင်နေကြတယ်ဒီအထက်တန်းလွှာတွေပြုတ်လုတဲ့ဘာသာရေးကွဲတော်နေ့ရက်တွေမှာသူတို့ဟာရစ်ပူဇော်ဖို့ပူဇော်တကားတွေကိုယူဆောင်လာကြပေမဲ့သူတို့ရဲ့အသက်တာဆင်ကြယ်ခြင်းမရှိဘူးပုတ်ပြက်နေတဲ့အတွက်ကြောင့်မလို့
သူတို့ပူဇော်တဲ့အရာကိုဘုရားသခင်ကလက်မခံပါဘူး။ဘုရားသခင်ကဒီဘာသာရေးထုံးတမ်းစင်လာတဲ့ဘာကိုပုံမှန်နှစ်သက်တယ်လဲဆိုတာဖြောင်းမှတ်တဲ့ပူဇော်တကားကိုပုံမှန်နှစ်သက်ပါတယ်။ထို့ပြင်သူတို့ကဘုရားသခင်ရဲ့ပြင်းထန်လာတဲ့စီရင်ခြင်း The Day of the Lord ဘက်ကိုဦးတည်နေတဲ့အကြောင်း Prophet အာမုတ်ကြီးကပြောဟောပြောနေခြင်းပဲဖြစ်ပါတယ်ဒါကြောင့်ဖြောင့်မတ်တဲ့လမ်းကိုရှောက်လမ်းဖို့ရန်အတွက်အချက်၃ချက်အားဖြင့်ခွန်အားပေးခြင်းပါတယ်နံပါတ်၁အနေနဲ့ကတော့ယေရှုတပါးသီးသာဖြောင့်မတ်သောအရှင်နဲ့ဖြောင့်မတ်ခြင်းကိုလမ်းကိုပို့နိုင်ပါတယ်ဖြောင့်မတ်ခြင်းအားဆိုရင်လူလောကကြီးမှာလူသားတွေတူးနဲ့တူးကြပေါင်းတဲ့ဆက်ဆံရေးမှာအောင်မြင်မှုတွေရရှိနိုင်ရေးအတွက်အရေးပါလာတဲ့အာမခံတော့ချက်တခုဖြစ်ပါတယ်အခုဖြစ်ကာလကြီးမှာဖြောင့်မတ်စွာနဲ့အသက်ရှင်တဲ့သူတွေကအလွန်ပဲနေပါလက်ရှိနေပါပြီဒီအချိန်မှာဖြောင့်မတ်မှန်ကန်နေတဲ့လူရှိရင်တောင်မှဒီလူကိုအတော်နုံနာပဲဘာမှဖြစ်ဖြစ်မြောက်မြောက်မရှိဘူးဆိုမှအထင်အမြင်တရားခံရပါတယ်ဒါပေမဲ့ကျမတို့ကိုးကွယ်တဲ့ဖျားသခင်ကချက်မှတ်စွာနဲ့အသက်ရှင်တဲ့သူတွေအတွက်ကောင်းတဲ့အရာတွေကိုဘယ်တော့အခါမှမြင်တော်မူမူပါဘူးစာလံ39အငယ်25မှာချက်မှတ်တော်သူသည်စွန့်ပြစ်ခြင်းကိုခံရသည့်အကြောင်းသူဤကာမီတို့သည်ကောင်း၍စားရသည့်အကြောင်းကိုငါသည်အသက်ပြိုသည့်ကာလမှစ၍အိုသည့်တိုင်အောင်မမြင်စဘူးလို့ဖော်ပြထားပါတယ်။ Now တရား32ခုမြောက်သောဆာလံအပိုင်ငယ်6ခွေးမှာလဲဖြောင့်မတ်သောသူသည်အစဉ်အောင့်မေ့ဖို့ရာဖြစ်လိမ့်မည်လို့ဆိုထားပါတယ်။ဖြောင့်မတ်သောသူတို့သည်တေလွန်ကြတော်လဲသူတို့ဖြောင့်မတ်စွာအသက်ရှင်ခဲ့တဲ့အတွက်ကြောင့်မလို့လူများဟာဆိုရင်သူတို့ရဲ့ဖြောင့်မတ်ခြင်းတွေကိုတတိယပြီးမှအမြဲတမ်းတန်တနေဆဲရှိပါတယ်ထို့တူဆရာကြီးယူဒတန်နဲ့ဥနောအားဖြင့်ဖြောင့်မတ်ခြင်းတရားနဲ့ကယ်တင်ခြင်းတည်ငောင်းတွေခံယူရရှိခြင်းကိုလည်းကျမတို့ယုံကြည်သူတွေကအမြဲတတိယကျေးဇူးတင်လက်ရှိနေပါတယ်ကျမတို့ရဲ့ဘိုးဘေးဖြစ်တဲ့ဦးနှောရဲ့ဖြောင့်မတ်ခြင်းကြောင့်ယုံကြည်ခြင်းစုကျေးဇူးကောင်းကြီးများကိုခံစားနေရခြင်းပဲဖြစ်ပါတယ်မဿဲအခန်းကြီး9အငယ်27ကနေ49တောင်ပေါ်ဒေသနာရဲ့ဖြောင့်မတ်ခြင်းစံချိန်ကတော့အင်မတန်မှပဲမြင့်မာလွန်နေပါတယ်ဒီပညာချက်တွေကိုလက်တွေ့သာမကစိတ်နဲ့တောင်မှမပြတ်မဖို့ပညတ်ထားပါတယ်။သို့တော်လည်းရှင်ပေါ်လူကရောမဩဝါဒစာအခန်းကြီး3အငယ်24မှာယေရှုခရစ်တော်ရွေးနှုတ်ခြင်းအပြင်အဖိုးမပေးရပဲဂျေစုတော်ကြောင့်ဖြောင့်မတ်ရာသို့ရောက်တယ်လို့ဆိုထားပါတယ်။ကျမတို့တင်နေတဲ့အပြစ်ကြေးတွေကိုသခင်ယေရှုကလက်ဝါးကတ်တိုင်ထက်မှာအပြစ်ကြေးဆက်ခဲ့ပြီးဖြစ်တဲ့အတွက်ယုံကြည်သူတိုင်းကဖြောင့်မတ်ခြင်းကိုရောက်ရခြင်းပဲဖြစ်ပါတယ်ဒါကြောင့်သခင်ယေရှုတပါးကြီးကသာဖြောင့်မတ်တဲ့အရှင်နဲ့ဖြောင့်မတ်ခြင်းလမ်းကိုပို့ပေးနိုင်တဲ့အရှင်ဖြစ်ပါတယ်နောက်နံပါတ်1အချက်အနေနဲ့ကတော့ဖြောင့်မတ်ခြင်းလမ်းကိုလျှောက်တော်သူတိုင်းစေရဒုက္ခခံစားရမည်သခင်ခရစ်တော်ကသူ့ရဲ့သားသမီးတွေကိုဤလောကမှာစေရဒုက္ခမျိုးမျိုးကိုကြုံရမယ်လို့ပြောထားပါတယ်သူ့နောက်လိုက်တဲ့အခါမှာကောင်းစားမယ်လို့မပြောဘဲနဲ့စေရဒုက္ခကြုံရမယ်လို့ပြောပါတယ်သခင်ခရစ်တော်ကိုယ်တိုင်ပင်လည်းစေရဒုက္ခကနေပြီးမှစုံလင်ခြင်းကိုခံယူပြီးကျေတဲ့နဲ့အမှုကိုပြုခဲ့ရပါတယ်။ဟေပြဲအခန်းကြီး7မှာပေါ်ပြထားတဲ့ရှေးဘိုးဘေးကြီးတွေကလည်း
ဒုက္ခဆင်းရဲခြင်းကနေစုံလင်တဲ့တတအတီးတီးကိုရရှိခဲ့ကြတဲ့သူတွေပဲဖြစ်ပါတယ်ဒုက္ခဆင်းရဲကနေလွတ်ကင်းတဲ့သူတယောက်မှမရှိခဲ့ပါဘူးဒါပေမဲ့ဆင်းရဲဒုက္ခကြုံရပေမဲ့လွတ်မြောက်အောင်မြင်တဲ့အခွင့်ကိုပေးမယ်လို့ဂရီတော်ပေးထားပါတယ်ဒီနေ့ဖြောင့်မတ်ခြင်းလမ်းကိုရှောက်နေရင်းနဲ့ဒုက္ခဆင်းရဲခံနေရတဲ့သူတွေဟာဆိုရင်အမှန်ပဲမင်္ဂလာရှိတဲ့သူတွေဖြစ်ပါတယ်တစ်ပေအခန်းကြီးလေးအငယ်စနစ်ကနေ14မှာချစ်သူတို့သင်တို့ကိုစုံစမ်းစရာဖို့ယခုခံရသောဤစစ်ချင်းအရာကိုကသင်တို့၌အံ့ဖွယ်သောအရာဖြစ်သည်ဟုထင်မှတ်၍အံ့ဩခြင်းမရှိကြနှင့်သင်တို့သည်ခရစ်တော်၏ဆင်းရဲကိုဆက်ဆံကြသည်ဖြစ်၍ဘုန်းတော်ပေါ်ထွန်းသောအခါအလွန်ဝမ်းမြောက်ရှင်လန်းမိအကြောင်းယခုပြန်ဝမ်းမြောက်ကြလောခရစ်တော်၏နာမကြောင့်ကဲ့ရဲ့ခြင်းကိုခံရလျင်မင်္ဂလာရှိ၏လို့ပြောထားတဲ့အတွက်ကြောင့်မလို့ကျွန်တော်ကျမတို့ကိုဘာကြောင့်ဒုက္ခဆင်းရဲတွေနဲ့ရင်ဆိုင်နေရပါသလဲဆိုမှမေးလာခဲ့ရင်ကျမတို့ကဖျားသခင်ရဲ့သားသမီးစစ်စစ်ဖြစ်တဲ့အတွက်ဖျားသားသမီးဖြစ်တဲ့အတွက်ကျမတို့ကိုကြည်မာတဲ့တာဝန်နေပေးဖို့နောက်သားသမီးဖြစ်တဲ့အတွက်အမွေတွေကိုပြင်ဆင်ပေးထားတဲ့အတွက်ကြောင့်ကျမတို့ဟာကိုရောလိုပဲတန့်ရှင်းခြင်းရှိဖို့ရာအခက်ခဲတွေနဲ့ကြုံတွေ့ရခြင်းပဲဖြစ်ပါတယ်။ဒါကြောင့်ဖျားသခင်ရဲ့ဆုံးမခြင်းတွေကိုခံရတဲ့အချိန်မှာစိတ်တကြခြင်းမရှိဘဲနဲ့ဖျားသခင်ပေးတွေ့ရတဲ့အရာတွေကိုရဲရဲကြီးရင်ဆိုင်ပြီးဆုံးမသွန်သင်ခြင်းတွေကိုခံယူပြီးမှဖြောင့်မတ်ခြင်းလမ်းကိုဆက်လက်လျှောက်လှမ်းကြဖို့လိုအပ်ပါတယ်မဿဲ5အငယ်30မှာသခင်ယေရှုရဲ့သွန်သင်ခြင်းတောင်ပေါ်ဒေသနာနောက်ဆုံးအချက်မှာဖြောင့်မတ်ခြင်းတရားကြောင့်နောက်ဆက်ညှင်းဆဲခြင်းကိုခံရသောသူတို့သည်မင်္ဂလာရှိကြ၏လို့ဆိုထားပါတယ်။ဖြောင့်မတ်ခြင်းတရားအမှန်တရားဆောင်ရွက်တဲ့သူများကညှင်းပန်းနှိပ်စက်မှုကိုခံရမယ့်အကြောင်းမထိမ်မွဲ့ဘဲနဲ့ဖော်ပြထားပါတယ်။ကိုရောနောက်ကိုလက်ဝါးကတိုင်ထမ်းပြီးလိုက်ရတဲ့တတဟာပန်းခင်လံမဟုတ်ပါဘူး။ခလုတ်ကတဲ့ပေါ်များတဲ့လမ်းကိုရှောက်ရမှာဖြစ်ပါတယ်။နောက်ဆုံးနံပါတ်3အချက်အနေနဲ့ကတော့ဖြောင့်မတ်သောသူတိုင်းဖျားသခင်နိုင်ငံတော်ကိုအမွေခံစားရမည်။အာမုတ်အခန်းကြီးကအငယ်24အရာဖျားသခင်ကကျမတို့အားလုံးကိုဖြောင့်မတ်စွာအသက်ရှင်ဖို့ရန်နဲ့တရားသဖြင့်ပြုကျင့်ဖို့ရန်အလိုတော်ရှိပါတယ်။ Prophet Amos လက်ထက်ကဣသရေလလူမျိုးများဟာဆိုရင်ဖျားသခင်တရားစီရင်မဲ့နေ့ကိုသူတို့ယန္တူတွေကိုရှင်းလင်းဖြည့်ဆည်းပြီးမှဣသရေလလူမျိုးတွေအတွက်သာအောင်မြင်ခြင်းနဲ့ဝမ်းမြောက်ခြင်းကိုခံစားရမယ့်နေ့တနေ့လို့သူတို့ထင်မှတ်ခဲ့ကြပါတယ်။ဒါပေမဲ့ဖျားသခင်ကတရားစီရင်တဲ့နေ့ရက်ဟာဆိုရင်ဣသရေလလူတို့အတွက်အလင်းမဟုတ်ဘူးအမိုက်ဖြစ်လိမ့်မယ်လို့အာမောအခန်းကြီး15အငယ်18မှာဖော်ပြထားပါတယ်။အဲ့ဒီတရားစီရင်ခြင်းကနေလွတ်မြောက်နိုင်ဖို့ရန်အတွက်ဣသရေလလူမျိုးများအနေနဲ့ဘာသာရေးထုံးနှံစင်လာအခမ်းအနားတွေကိုတိုးပြီးလှုပ်ဆောင်ကြဖို့မဟုတ်ဘဲနဲ့သူတို့ရဲ့အသက်တာတွေပြောင်းလဲဖို့ရန်နဲ့တရားသဖြင့်စီရင်ခြင်းကိုရေကဲ့သို့၎င်းဖြောင့်မတ်ခြင်းကိုမပြတ်စည်သောမြေရေကဲ့သို့၎င်းစီးစီကြလောဆိုပြီးမှအာမောအခန်းကြီး9အငယ်24မှာတောင်းဆိုထားပါတယ်ရေဟာအပြစ်မှစင်ကြယ်ခြင်းကိုပုံဆောင်ပါတယ်ဒါကြောင့်တရားစီရင်တဲ့အခါမှာစင်ကြယ်ခြင်းရှိဖို့လိုအပ်ပါတယ်ဖြောင့်မတ်ခြင်းကိုလည်းမြည်ရည်လိုစီစံစေချင်ပါတယ်လူမှုတရားမြတ်တခြင်းရှိရဲ့ဘာသာရေးများကလည်းအတုယောင်သာဖြစ်တဲ့အကြောင်းကိုပရောဖက်အာမုတ်ကထောက်ပြထားပါတယ်
တို့သူကျမတို့ရဲ့ဘိုးဘေးဖြစ်တဲ့ဦးနောကလည်းဖြောင့်မတ်ချင်းလန်းကိုအဆုံးထိရှောက်လန်းခဲ့တာဆိုရင်အခုဒီနေ့ဆိုရင်203နှစ်ရှိခဲ့ပါပြီကျွန်တော်ကျမအရောက်စီတိုင်းကလည်းဒီဖြောင့်မတ်ချင်းလန်းကိုမြင်အောင်လိုက်ကြရမှာဖြစ်ပါတယ်လိုက်ဖို့ရန်လည်းတောင်းဆိုထားပါတယ်ဒီလိုဖြောင့်မတ်ချင်းလန်းကိုမြင်အောင်လိုက်တဲ့အခါမှာလူသားအချင်းချင်းတရားမျှတစွာနဲ့ဆက်ဆံဖို့လိုအပ်ပါတယ်။တန်ရှင်းတဲ့သက်တာနဲ့အသက်ရှင်ခြင်းရှိရမှာဖြစ်ပါတယ်။လူတိုင်းမိမိကိုမိမိတာဝန်ယူမှုတာဝန်ခံမှုရှိရန်လိုအပ်ပါတယ်။လူတိုင်းကဖြစ်ပေါ်လာတဲ့ပြဿနာများအပေါ်မှာတာဝန်ယူမှုတာဝန်ခံမှုပြုတတ်ကြမယ်ဆိုရင်ငြိမ်းချမ်းငြိမ်သက်သာယာရဲ့လူအဖွဲ့အစည်းကြီးပေါ်ထွက်လာမှာဖြစ်ပါတယ်ဓမ္မသာဖျားသခင်စီရင်မဲ့နေ့မှာကျွန်တော်ကျမတို့အားလုံးလွတ်မြောက်မှာဖြစ်မှာရှေးဘူဘေးဒီများနဲ့အတူဖျားခင်ရဲ့ငန်းတော်ကိုအမွေခံစားရမှာဖြစ်ပါတယ်ပါရပျော်ရွှင်တဲ့အသက်တာကိုလည်းရရှိမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဖျားသခင်ဤနိုင်ငံတော်သည်သူတို့ဤနိုင်ငံတော်ဖြစ်လိမ့်မည်လို့ဖော်ပြထားပါတယ်။ကျမတို့ရဲ့မေတ္တာတော်ရှင်တရားမျှတခြင်းအရှင်ဖြောင့်မတ်ခြင်းအရှင်ဖြစ်တဲ့သခင်ယေရှုကတနေ့သောအခါမှာလှုပ်သောအရာသည်ဟူသောလောကီအရာများကိုတရားစီရင်မှာဖြစ်ပါတယ်။မလှုပ်သောအရာသည်ဆိုတဲ့ဖြောင့်မတ်ခြင်းအရှင်ကိုရရှိထားပြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကျမတို့ရဲ့တွဲလွဲနေတဲ့လက်များကအသက်ရှင်တော်မူသောခရစ်တော်အားဖြင့်ခွန်အားပေးဝလာမှာဖြစ်ပါတယ်ခရစ်တော်ဖျားကငိုမူလဖျားပေးထားရဲ့ပြီးပြည့်စုံခြင်းများနဲ့ဖြောင့်မတ်ခြင်းတရားများပြန်လည်ရရှိစေရန်မတဲအခန်းကြီး6အငယ်33မှာဖျားသခင်ဤနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေးဥစွာရှာကြလောလို့ဆိုထားပါတယ်ဖြောင့်မတ်ခြင်းတရားမပြတ်စီစဉ်ရန်ဖြောင့်မတ်ခြင်းပါရမီကိုစာငတ်ခင်မွတ်တဲ့သူဖြစ်ရန်မတဲ9အငယ်6မှာဖြောင့်မတ်ခြင်းပါရမီကိုစာငတ်ခင်မွတ်တော်သူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ဝါပြောခြင်းသို့ရောက်ကြလက်တန်းလို့တွင်တင်ခဲ့ပါတယ်ဆရာကြီးယူဒသန်နဲ့ဦးနော်တို့ရဲ့ဖြောင့်မတ်ခြင်းရေးစီးကြောင်းက203နှစ်တိုင်ခဲ့ပါပြီဒီနေ့လိုခရင်ဆိုးရုပ်နေတဲ့ကကလာကြီးမှာလူမှုပါဝင်ကျင်နေမှာဖြောင့်မတ်ခြင်းတရားတွေကလည်းပျောက်ကွယ်နေပါတယ်။ကျမတို့အသင်းတော်အသီးဒီနေနဲ့ယုံကြည်ခြင်းရဲ့ဘိုးဘေးတွေဖြစ်ကြတဲ့ဆရာကြီးယူဒသန်နဲ့ဦးနော်တို့ရဲ့ဖြောင့်မတ်ခြင်းအသက်တာတွေကိုနှလုံးသွင်းပြီးမှကျမတို့ရဲ့သာသနာတော်ကိုဆက်လက်မြင့်တင်ပြီးမှဖြောင့်မတ်ခြင်းလမ်းကိုဆက်လက်လျှောက်လှမ်းကြပါစို့လို့အနှဲငယ်တိုက်တွန်းခွန်အားပေးချင်ပါတယ်အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ